ူကတော့ရေဘက်ကာဗန်ဒော့ချင်ပဲဖြစ်ပါတယ်ရှင်ညီမလေးချစ်စရာလေးနော်ကျေးဇူးပါဟုတ်ကဲ့ပါဒီညဘလိုမျိုးတခြင်းနဲ့တီးဆိုးဖျော်ဖြေမလဲဆိုတာပြောပြပေးပါဦးသူဆိုင်ကစက်ဒင်းဟာသူဒုတ်ညံကန်ဟာကောတီဝင်ထားစလားဟုတ်ကဲ့ပါခုနလည်းဆရာဆိုရတဲ့တခြင်းနော်ဆိုတော့အကောင်းဆုံးဖြစ်ပါစေလို့ဆုတောင်းပေးပါတယ်ကဲ့တော့Yeah.
မလေးရိုဘက်ကာအရန်ဟိုဘက်ကောင်းပါတယ်เนาะဆိုတော့အမားတို့တောင်မှစင်အားဝနေပြီးတော့တချင်းထဲမှာစီးမျောပြီးတော့တချင်းတောင်မှမဆုံးခိုင်းစေခြင်းဘူးအဲ့လိုဖြစ်နေရယ်ဆိုအကုန်လုံးလည်းအဲ့လိုပဲဖြစ်မဲ့ထင်တယ်အတိုင်းတွေရောကြီးတဲ့ချိန်မှာတချင်းထဲမှာစီးမျောနေကြတွေ့ရတယ်ဆိုတော့တိုင်းလူကြီးတွေရဲ့ဆုံးဖြတ်တန်ကိုနားထောင်ကြည့်ရအောင်เนาะဟုတ်ကဲ့ပါအရင်ဦးဆုံးဆီယာမကက်ဒရန်ကနေပြီးတော့ညီမလေးကိုသုံးသစကားလေးပြောပြပါအောင်ရှင်မင်္ဂလာပါရဘခာမင်္ဂလာပါဆီယာမဆိုတော့တကယ်ရဘခာရဲ့အတန်ကိုတကယ်မရက်စေချင်တာပါအဲ့လို I could listen to this all night ဆိုတော့အဲ့ဒါတကယ်ရဘခာရဲ့အတန်ပဲဆိုတော့ဟို performance တကူ flawless ဖြစ်ဖြစ်ပြောပြသွားနိုင်တာဖြစ်တယ်ဘာမှအမမပေါ့ဘာမှပြောစရာမရှိဘူးအဲတချင်းကဘလို့ပြီးတော့လို့ပြီးတော့မှတော့သူလိုမျိုးလူကမျောသွားတယ်ပေါ့နော်ဆိုတော့ဟိုအရင်ဂျင်းနဲ့အားရမှုလည်းရှိတယ်ပြီးတော့အမြင့်တန်နေနားမှာလည်းအဲဂျင်းနဲ့တဲ့အဲရဘခါကအဲဒီပြောမှဆိုရင်အမြင့်တန်နေကိုကောင်းကောင်းလေးပြည်နိုင်တဲ့သူဖြစ်တယ်ဆိုတော့အဲဒီတချင်းနဲ့လည်းလိုက်ဖက်မှုရှိတယ်ဆိုတော့ overall performance အရင် flawless ဖြစ်တယ်ကောင်းတယ်ကျေးဇူးပါတယ်ဆရာမကျေးဇူးတင်ပါတယ်ကိုတောင်းလိုက်ညီမလေးကိုသုံးသက်စကားပြောပြပါအောင်ရှင့်မင်္ဂလာပါရဘီကာမင်္ဂလာပါဆရာကျွန်တော်တို့ဒီအသိကိုပြန်လေလွန်းစေတယ်ဗောနော်တကယ်ပဲဆိုသွားတာအရင်ကောင်းတယ်ကျွန်တော်ကပြန်ဝဲဝင်နေလို့တောင်းမှာကျွန်တော်မတွေးဘူးအာလုံးဝကျွန်တော်တို့ကိုအဆူတော်တယောက်ကကျွန်တော်ဖြောပြင်းနေတယ်အဲ့လိုပဲကျွန်တော်ခံစားမိတယ်တကယ်လေတကယ်လေအဆိုးတကယ်ကောင်းတဲ့အာသူဖြစ်တယ်ပေါ့နော်တကယ်ကောင်းတယ်ဆိုတော့အာလုံးဝလုံးဝ music နဲ့ unison တကယ်ကိုစီမျောပြီးတော့မှသွားနိုင်တယ်ဆိုတော့ညီမလေးနည်းနည်းလေးကျွန်တော်တို့ဒီထက်နည်းနည်းလေးတွေးလဲလို့ရှိရင်တော့တိတ် perfection မဲ့ဒါကောင်းမဲ့ဆိုတော့တယောက်ဖြစ်လာနိုင်ပါတယ်ပေါ့နော်ဆိုတော့ဒီဒီများများရပြတော့မှတလန်းနိုင်ပါစေဗျာလို့ဆုတောင်းပေးချင်ပါတယ်ကျေးဇူးပါကျေးဇူးတင်ပါတယ်ဆရာကျွန်းအောင်ပြောပြပါအောင်ရှင်အာရေဘကာဗန်ဒတ်ဂျင်ဟာတော်တော်လေးတော်တက်တယ်နော်ဆိုတော့ဒီ rock wave ကနေစပြီးတော့ဗန်ဒတ်ဂျင်ကဘယ်လိုပြောရမလဲအာအရင်တော့ဆိုရင်ဒီ gospel song ပုံစံလေးတွေပဲဆိုရဲပေါ့နော်ဆိုတော့အဲ့ဒါပဲဆိုရင်တပန်တော့ချင်းရဲ့ကိုပိုင်အေးချင်းကိုတိတ်တော့မမြင်ခဲ့ဘူးဆိုတော့ rock wave ကနေစပြီးတော့ဗန်တော့ချင်းကတော်တော်လေးကိုတိုးတက်မှုရှိရလို့လည်းမြင်တယ်เนาะဒါပြီးရင်ဆ iam ကက်တရင်ကလည်းကောင်းကောင်းလေးเนาะ push လုပ်ထားတယ်လို့လည်းမြင်တယ်ဟုတ်လားဆ iam Rebecca တိုးတက်လာတာပြောရမဆိုရင်သူရဲ့ကိုယ်ပိုင်စူးစမ်းမှုတွေလည်းအများကြီးပါပါတယ်။ဟုတ်ဟုတ်ပြီးတော့ပြောစကားလည်းအရင်နားထောင်တယ်။ကျွန်တော်အဲ့ဒါတော့ကျွန်တော်ယုံကြည်တယ်။ဘာဖြစ်လို့လဲဆိုတော့မြင်နေရတယ်ပေါ့နော်။ဆိုတော့အမြဲတမ်း positive ဖြစ်ကိုအမြဲတမ်းသွားနေတယ်။တိုးတက်အာ Rebecca ရဲ့တိုးတက်မှုကိုမြင်နေရတယ်ပေါ့နော်။ဆိုတော့ဒီတချင်းလေးတော့ညံကန်ငါကောဆိုရင်အာ Samsung ကနေပြီးတော့ရတာတစ်ခုပြီးသွားတယ်။သမီး Rebecca ကနေပြီးတော့လုံးဝ perfect ဖြစ်တဲ့နော်။လုံးဝမယိုးသွားပဲနဲ့အဲတချင်းနှစ်ပုတ်တူညီတဲ့တချင်းတပုတ်ကိုနှစ်ယောက်ဆိုသွားတဲ့အခါမှာရတာနှစ်မျိုးပေးနိုင်တယ်ဆိုတဲ့ဟာတော်တော်လေးကိုအာဂုံယူမိတယ်ချီချူးတယ်ဆိုတော့ဒီ top 5မှာအာရေဘက်ကာဆက်ပြီးတော့တက်လှမ်းနိုင်ပါစေလို့ရေဘက်ကာရဲ့ပြိသက်တွေလည်းစူးစမ်းပေးကြပါသူချစ်တဲ့ fan တွေအကုန်လုံးစူးစမ်းပေးကြပါအရင်တိုးတက်တဲ့လူကအမြဲတမ်းနော်အာရှေ့ကိုဆက်သွားနေဖို့လိုတယ်ဆိုတဲ့ဟာကျွန်တော်ပြောချင်တယ်အရင်ကောင်းတယ်ကျေးဇူးပါဆရာကျေးဇူးတင်ပါတယ်ဆိုတော့ညီမလေးအကောင်းဆုံးဖြစ်ပါစေနော်ဟယ်လို